ပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်။ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကက်ခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းရဲ့အမျိုးမျိုးကိုလွယ်ကူလျင်မြန်စွာသက်သာပြောင်းပေးပါတယ်။အခွန်တန်းဆောင်မှုအရှုပ်ထွေးနဲ့ပတ်သက်ပြီးတော့လူမြင်ကွင်းကနေကာလအတန်ကြာပျောက်ွယ်ခဲ့တဲ့တရုတ်ရုပ်ရှင်မင်းသမီးဖန်မင်းမင်းဟာလူအများရှိမှောက်ကိုပထမဆုံးအကြိမ်ပြန်လည်ထွက်ပေါ်လာပါတယ်။ဘေကျင်းနိုင်ငံတကာလေဆိပ်အပြင်ဘက်မှာစောင့်ဆိုင်းနေတဲ့ပပါရာဇီသတင်းတောက်တူကအော်တိုဘာလ15ရက်ညပိုင်းမှာဘင်းမင်းကိုထောက်လန်းပြီးဓာတ်ပုံရိုက်နိုင်ခဲ့တာပါ။အသက်38နှစ်အရွယ်မင်းသမီးဟာကပ်အုပ်ထုပ်တစ်လုံးကိုခက်ခက်ငိုက်ဆောင်းပြီးအနက်ရောင်ကုတ်အင်းကြီးအရှိကိုဝစ်ဆင်ထားပါတယ်။ကိုရန်တော်အချို့ကထီးနဲ့ကာဝယ်ပေးနေတဲ့ဘင်းမင်းဟာကားတစ်စီးပေါ်တက်ပြီးလေစိတ်ကနေခတ်တုတ်တုတ်ထွက်သွားပြီးပျောက်ွယ်သွားတယ်လို့သိရပါတယ်။သူဟာလူမြင်ကွင်းကနေ3လလောက်ပျောက်ွယ်နေပြီးတဲ့နောက်ပိုင်းပထမဆုံးအကြိမ်လူမြင်သူမြင်ပြန်လည်ထွက်ပေါ်လာတာပါ။တရုတ်နိုင်ငံရဲ့အကြော်ကြားဆုံးရုပ်ရှင်မင်းသမီးတယောက်ဘရေဟီဆန်ဆန်ပျောက်ဆုံးနေခြင်းနဲ့ပတ်သက်ပြီးတော့သူလောသူလောမေးခွန်းထုတ်မှုတွေထွက်ပေါ်လာခဲ့ပေမဲ့အခုလာစားမိုက်မှာတော့တရုတ်အစိုးရကအဖြစ်မှန်ကိုရှင်းလင်းကြေညာခဲ့ပါတယ်။မင်းမင်းဟာအခွန်တန်းဆောင်မှုအတွက်ဒဏ်ငွေနဲ့လက်ကျန်အခွန်အခငွေကြေးစုစုပေါင်းဒေါ်လာ183သန်းလောက်ကိုအစိုးရစီကိုပေးဆောင်ရမှာဖြစ်ပါတယ်။မင်းမင်းကိုယ်တိုင်ကလည်းပြည်သူ့ဆန်ပြအမှုပညာသည်တဦးအနေနဲ့သူ့ရဲ့လောက်ရက်ဟာမှားယွင်းကြောင်းဝန်ခံခဲ့ပြီးလိုအပ်တဲ့ငွေကြေးတွေကိုအကြေအလယ်ပေးဆောင်သွားမယ်ဆိုပြီးတော့ကြေညာချက်မှာထုတ်ပြန်ထားပါတယ်။